ဟယ်လိုမင်္ဂလာပါထွန်းမြန်မာအနေဖြင့်လေကျေးဇူးလိုက်ပါတယ်ထွန်းပရိသတ်ကြည်ဒီနေ့မှာတော့ချစ်သူတက်တန်းတူတောင်းလာတဲ့နာမည်ကျော်ကိုရီးယားနည်းပညာရှင်ဖော်ပြပေးလိုက်ပါတယ်ဒီစီရီတွေပြင်ပရိသတ်ကြည်တည်တဲ့အနည်းပညာရှင်တွေရှိလဲပြောခဲ့ကြအောင်နော် အီရောဝင်းရဲ့စူစီရဲ့ချစ်သူတန်တန်ဟာလေးလအကြာမှာပြီးဆုံးခဲ့ပါတယ်။ခိုင်းရဲ့ခရစ်စတယ်ရဲ့ချစ်သူတန်တန်ဟာလည်းတနေ့အကြာမှာအဆုံးသတ်ခဲ့ပါတယ်။ ခုလိုနာမည်ကြီးနှုတ်ပညာရှင်တွေများပါဝင်စိတ်ဝင်စားဖွယ်ကြောင်းရအရီကိုမယုံနိုင်အောင်တိဆက်ပေးနေတဲ့ trend မှာကို Facebook တင်ကားပဲ YouTube မှာလည်းစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်နော်